Sign out the post good sun, bring me a year 2 plus 1. Not be thought of dreary land, bring me a year 2 plus 1. How about how we don't wait, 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 we don't nan, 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 we don't thaw. Coffee so premier. Tajamaya, premier 2 plus 1 coffee portion. Koyongji, Koya coffee, premier quality. ဒီပွဲထဲမှာကျွန်တော်ရေးပေးထားခြင်း၅ပုတ်လောက်ရှိမှာ၅ပုတ်၆ပုတ်လောက်ပါမှာတဲ့။အဲကျွန်တော်ကြိတ်လိုက်တာ။သူကလည်းကျွန်တော်ကိုလာဖို့အတွက်ပြောထားတာလေ။အဲ့နဲ့ဒီရောက်လာပြီးတော့အားလဲအားပေးမယ်။ကိုရီးတိုင်းချင်းလို့လည်းအောက်ကနေပြီးတော့နားထောင်ရင်းပေါ့။ပြီးတော့မှမိုင်းရင်းလည်းအားပေးနေရောက်လာ။ဟိုဒီလိုမျိုးအမှန်တမ်းပြောရင်ကျွန်တော် show မကြည့်ဘူး။ကြည့်လဲဟိုတချင်းကိုရိုင်းနာတချင်းဆိုတာ show တွေပါတယ်ရောအဲ့လို stage ရှင်းရနေကြည့်ဘူးတာတော့အဲ့လိုကြည့်ရတာတော့ဝါသနာသိပ်မပါဘူး။ဝါသနာသိပ်မပါဘူးဆိုတော့အခုလာကြည့်ရတာကြတော့ဒါ feeling ကအခုမှပထမဦးဆုံးဆိုတော့အဲကောင်းတော့ကောင်းမယ်ထင်တာပဲပြီးတော့ကိုယ်တချင်းနေကိုအောက်ကနေကြည့်ရမှာဆိုတော့မိုက်ပါလေပျော့ပါလေဘာဖြစ်လို့ဆိုတော့ဟိုပြိုင်ပွဲပြီးပြီးချင်းကြမှာမိုက်ရင်ပို့ပြီးတော့ဟိုတတိထားမိတာသူပြိုင်ပွဲပြီးသွားမှာလေအဲ့ဒါကတော့နောက်သူခွေ elvan သူပထမဦးဆုံးအဲ့ထွက်တဲ့ elvan တော့ကတော့အရင်ပေါက်တယ်လေအရင်အောင်မြင်နေတဲ့အချိန်အဲ့ဒီအချိန်မှာစတွေ့တယ်တွေ့ပြီးတော့ကျွန်တော်တို့အတူတူပွဲတွေသွားပြစ်တယ်2013ကျွန်တော်လည်းအဲ့တုန်းကပြီးပြီးချင်းလေမိုင်းရင်းကလည်းအဲ့မှာခွေပေါက်နေချင်းအဲ့ချိန်ကစုံပြစ်ကြတာဒါပေမဲ့အဲ့တုန်းကတော့ဒီတိုင်းပဲခྱི་သွားလာတချင်းနေဆိုရိုးရိုးပဲဒီနောက်ကျမှဒီတချင်းရေးဖို့နဲ့တော်လည်းခွေလုံးမယ်ဆိုပြီးတော့ဒီတိုင်းပဲအကြောင်းတရားတစ်ခုခုတိုက်ဆိုင်ပြီးတော့ရေးပြပြင်းနဲ့အခုအရန်ခင်တဲ့ဘောဓာတွေစစ်သွားအောင်နော်တချင်းကတော့အဲနည်းတယ်ဗျရှေ့မာခွေထဲမှာဆိုကျွန်တော်တချင်းရှစ်ပုတ်လောက်ပါမယ်တင်လဲပေါ့အဲနှစ်ပုတ်သုံးပုတ်လောက်ကပဲကျွန်တော်တည်ရေးပြီးလိုက်ရတာကျန်တာအဟောင်းနေပြီပဲအဟောင်းနေပြီရေးပြီးသားတယ်။သူကအတန်းစီးစီးပိုင်ပိုင်လည်းရှိတယ်ပြီးတော့သူအပန်ဟိုဟိုဘယ်လိုပြောရမလဲ။နည်းနည်းဟိုဟို feel လေး feel တယ်ပြီးရင်ဟိုအငြိမ်လေးဆိုတော့လေ။အဲ့လိုအတန်းနဲ့ live ဖတ်မဲ့တခြင်းမျိုးလေးတွေပဲဟိုရွေးပြီးရေးပေးရတာပါ။ဒါပေမဲ့ကျွန်တော်နဲ့အဆင်ပြေပါတယ် type ချင်းတူတူဆိုတော့လေ။အရန်ခဲရခဲစစ်ကြီးတွေမလုပ်ရပါဘူး။ဝမ်းလေးတွေရိုးလို့ဖို့အရင်ထဲကဟိုကျွန်တော်နဲ့ခွေဒီ elvan ဟိုကသူခုနဟိုမကြငန်းထွက်သွားတဲ့ ma elvan တွေကကျွန်တော်ပြောခဲ့ဘူးတဲ့။ဒီအရလေးပြီးရင်သူဝမ်းလေးတွေရှိုးလုံးမယ်ပေါ့နော်ဆိုတော့အခုတော့ဒီမှာတကယ်ဒီမှာသူလဲဒီအရလေးသူအကောင့်တဲ့ဘောကတော့ဝမ်းတာတယ်ကျွန်တော်လည်းအရင်ဝမ်းတာတယ်ဆိုတော့ဒီချက်မကဒီရှိုးကနေပြီးနောက်တဲ့ရှိုးအကြီးမြောင်များစွာအောင်အများကြီးလုံးနိုင်ပါသေးလို့ကျွန်တော်ဆုတောင်းပါတယ်နှစ်နှစ်ပေါ့နှစ်နှစ်လောက်ပဲဟိုအမှန်တော့ခင်လာတော့ဝါလောက်ရှိပြီပေါ့73တော့14 15 16 17 18 16နှစ်လောက်ရှိပြီတိတာတော့6နှစ်လောက်ရှိဒါပေမဲ့တော်တော်ရင်းရင်းနီးနီးအခုလိုမျိုးအခြေအနေမျိုးတော့နှစ်နှစ်လောက်တော့ရှိပြီအဲ့လိုမင်းမတယောက်ပဲမဲ့အလုပ်ကြိုးစားတယ်ပြီးရင် strong ဖြစ်တယ်အဲ့ဒါကတော့ဟိုလေးစားအတူယူဖို့ကောင်းပါတယ်ဒီလိုမျိုးအခြေအနေမျိုးလည်းသူဟိုအခက်အခဲတွေအများကြီးလည်းတောင်းခံတာပဲယနေ့အချိန်ဒီလည်းအောင်မြင်နေရဆိုတော့ဒါကအတူယူစရာကောင်းတဲ့အချက်ပဲဗောနော်အဲ့လိုမျိုးပြီးတော့ထူးထူးသူများရတဲ့ထူးခြားနေရမျိုးတော့မဟုတ်ပါဘူးဒါပေမဲ့ဟိုသူလဲဟိုတာမန်လူတွေလိုပါပဲစိတ်ဆင်းကြရရှိရင်သူညစ်တယ်ပျော်ကြရရှိလို့ရှိရင်ပျော်တယ်အာဒါပေမဲ့ကျွန်တော်တော်တော်မိတ်ဆွေကောင်းပါပဲကျွန်တော်စိတ်ညစ်နေတဲ့အချိန်တွေလည်းအများကြီးကျွန်တော်အာဒါအားပေးပါတယ်သူ့အတွက်လဲဒါပထမအဦးဆုံးရှိုးကျွန်တော်ကလည်းကျွန်တော်ရေးထားတဲ့သင်းလေးတွေရောဒါဆင်ရောက်ကနေကြည့်ရတဲ့ပထမအဦးဆုံးအချိန်ဆိုတော့ကျွန်တော်တို့ရဲ့ဒီပထမအဦးဆုံးအချိန်ကလည်းသူနဲ့ကျွန်တော်ဒီလိုမျိုးအချိန်တွေကလည်းနောက်ဒီထက်မကကြီးမားတဲ့အရာတွေအများကြီးကျွန်တော်လည်းလုပ်ပေးခြင်းနဲ့သူလည်းအများကြီးအဲ့လိုဖြစ်လာပါသလိုကျွန်တော်ဆူတောင်းတယ်ဟုတ်ပါ